张扬上到鸡。ဒီပုံမြင်လေးစမပြောခင်မှာဆိုရင်အပေးချတဲ့တရားချင်းစီတိုင်းကိုကျေးဇူးများကြီးတင်ကြောင်းနဲ့စေရနာအင် channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းလုပ်ပေးသွားကြဖို့မေတ္တာရက်ခံပါတယ်နော်။အိုးရှိတော့ငါကြွားဝါတတ်သောကြီးတကောင်ရှိတဲ့ကွယ်ထိုကြီးရဆိုလို့ရှိရင်ဒီနေ့မှာခီးသွားဖို့အကြောင်းခံလာတယ်တဲ့သူဟာခီးတစ်ခုကိုစတင်လိုက်တော့တာပေါ့ဒီလိုနဲ့ခီးထွက်ခဲ့ရမှာလမ်းခီးတစ်လျှောက်မှာဆိုရင်တောတောင်ရှိမြေအလှတွေကိုငေးမောသားရမိတော့တာပေါ့သွားလာနေရင်နဲ့ပဲအတောင်ညောင်းလာတဲ့ခါကျငါဟာဒီတော့အုပ်မှာနားအောင်မှာပဲလို့တွေးလိုက်တယ်တဲ့ဒီလိုနဲ့ကြီးဟာဆိုလို့ရှိရင်တစ်ပင်အုပ်တစ်ခုအောက်မှာနားနေတဲ့ခဏကြာတော့အတန်တာတဲ့ချောင်းငှက်လေးတွေရဲ့တွန်းတန်းကိုကြားတဲ့အခါမှာဘေးဘီဝဲရာကိုအမြဲရှာကြည့်လိုက်တာပေါ့ဘိုးဒါကဘာအကောင်အမျိုးစားတွေလေငါတခါမှမမြင်ဘူးသူတို့ကငါတို့လိုငှက်အုပ်စုဝင်နေပဲလားတေချာမသိတော့ဘူးအိုးဒါပေမဲ့အယောင်အသွေးစုံလင်းပြီးလှပကြော့ရှင်းတဲ့အမီးအရှိကြီးတွေရှိတာပဲအိုးလှလိုက်တာလို့ပြောလိုက်တဲ့သူတို့ရဲ့အတန်ကလည်းတာယာလိုက်ပါပြီကွယ်လို့တွေးတောနေရင်သူဟာစိတ်ကူးထဲမှာအတွေးတစ်ခုဝင်လာတဲ့ကွယ်ငါလဲတောင်းနေလို့လှပလို့တယ်ဟုတ်ပြီငါဒီနေရာမှာခဏနားခုံရင်တောင်းတောင်တွေကိုရှာဖွေပြီးစုဆောင်းမယ်ပြီးရင်ငါရဲ့ခန္ဓာကိုယ်မှာတက်ဆင်တော့မယ်ဆိုပြီးအတွေးဝင်နေတော့တဲ့ကွယ်ဒီလိုနဲ့ကြီးဟာဆိုရင်တောင်းတောင်တွေကိုစုဆောင်းထားပြီးများပြားလာတဲ့အခါမှာသူ့ရဲ့ကိုယ်မှာတက်ဆင်ပြီးဒေါင်းတို့နဲ့အတူရောနှောနေထိုင်တော့တဲ့ဒေါင်းတို့ကလည်းကြီးကိုတတိမထားမိကြဘူးပေါ့ဒီလိုနဲ့သွားလာနေထိုင်နေရင်တနေ့ကျတော့လေပြင်းမုန်တိုင်းနဲ့အတူမိုးရီတဲကြီးမဲကြီးရွာချပါလေရောတဲ့ကွယ်အဲ့ဒီခါမှာဒေါင်းဖြစ်ဟန်ဆောင်ထားတဲ့ကြီးကန်းရဲ့ကိုယ်ပေါ်ကဒေါင်းတောင်တွေဟာကျွတ်ကြကုန်တော့တာပေါ့အဲ့ဒီခါမှာဒေါင်းတို့ကကြီးကိုမြင်သွားပြီးအိုးအဆွေကြီးတင်ဟာဒေါင်းတကောင်မဟုတ်ဘူးကြီးတကောင်သာဖြစ်တယ်ငါတို့တွေမင်းကိုစိတ်တူပြီးဝိုင်းဝန်းမထိုးစိတ်ခင်မှာမင်းကိုအမျိုးစီကိုသာပြန်လိုက်ပါမင်းရဲ့အတောင်တွေဟာလေလှပပါတယ်မင်းရဲ့မဟူရလို့နတ်မောင်နဲ့အမွေးရောင်တွေကလည်းတကယ်ကိုတင့်တယ်လှပါတယ်ပြီးတော့မင်းဟာအမြင့်ကြီးကိုပြန့်တန်းနိုင်တဲ့ရှဲရှင်းတဲ့ငှက်တကောင်ပဲဖြစ်ပါတယ်ကွယ်ဒါကြောင့်မို့လို့မင်းရဲ့ရှက်စရာကောင်းတဲ့အပြုမူကိုပြင်ဆင်ပြီးကို့အမျိုးစီကိုသာပြန်มาတော့လို့ဝိုင်းဝန်းမောင်းထုတ်ကြတော့တဲ့အဲ့ဒီခါမှာကြီးဟာမိမိတို့အမျိုးဖြစ်သောကြီးတို့ထံသို့ပြန်ပြေးလေတဲ့ကွယ်ကြီးတို့ကလည်းမင်းဟာကို့အမျိုးကိုအထင်မကြီးပဲသူတစ်ပါးအမျိုးကိုအထင်ကြီးတတ်သူပဲငါတို့စီမလာနဲ့လို့ဝိုင်းဝန်းနှင်ထုတ်ကြတဲ့ဒေါသထွက်နေတဲ့ကြီးတွေဟာတောင်းရောင်ဆောင်တဲ့ကြီးကိုဝိုင်းဝန်းထိုးစိတ်ဖို့ပြင်တော့တာပေါ့ကွယ်ခဏစောင့်ကြပါကုန်လောကြီးကိုဝိုင်းဝန်းမထိုးစိတ်ကြပါတော့နဲ့ကြီးဟာနောင်တရစွာနဲ့ပြန်လာတာဖြစ်တဲ့အတွက်ဒီတစ်ချိန်တော့ခွန့်လွတ်ပေးကြပါဟုတ်ပါတယ်တငယ်ချင်းတို့ရဲ့ငါဟာအခြားသူကိုအားချမိတဲ့မိုင်မဲတဲ့ကောင်ပါကွာတကယ်တမ်းတော့ငါဟာငါပဲဖြစ်တဲ့နာပေါ့ငါရဲ့ဖြစ်တည်မှုကိုငါအကောင်းဆုံးစ조사ပြီးနေထိုင်တော့ပါမယ်ကွာလို့ကြီးမိုင်ဟာနောင်တတရားရစွာနဲ့ပြောကြပြီးကြီးတို့နဲ့အတူပျော်ပျော်ပါပါတိုက်တိုက်ဝင်းဝင်းနေထိုင်သွားကြတော့တဲ့ကွယ်ပုံမြင်လေးကတော့ဒါပါပဲကွယ်
နားဆင်အားပေးခဲ့ကြတဲ့သားသားမိမိတို့အားလုံးကျေးဇူးထူးတင်ရှိပါတယ်ကွယ်နောက်ပုံမြင်လေးတွေနဲ့ပြန်တွေ့ကြမယ်နော်